င်္ဂလာပါရှင် DVB ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးပါရမရှင် NUG ကအုပ်ချုပ်ရေးလုပ်ငန်းတွေကိုဦးစားပေးပြီးတက်ခတ်ရေးလုပ်ငန်းတွေမှာအားနည်းနေတာကြောင့်စကိုင်းတော်လိုင်းရေးဟာထင်သလောက်ခီးမပေါက်ဖြစ်နေပါတယ်မြေပြင်မှာ NUG လက်အောက်ခံ PDF တွေနဲ့ Local PDF တွေရဲ့မကြည်လည်မှုတွေဟာတစ်နှစ်တခြားပိုများလာတယ်လို့ Local PDF ခေါင်းဆောင်တွေကပြောပါတယ်ဒီသတင်းကိုသူတချမ်းသာပေးပို့ထားပါတယ်ရှင်အမျိုးသားညီညွတ်ရေးအစိုးရ NUG ကစကိုင်းတိုင်းနဲ့မှာပြည်သူ့အုပ်ချုပ်ရေးအဖွဲ့ပါအဖတွေကို2021နှစ်လယ်ပိုင်းမှာစတင်ဖွဲ့စည်းခဲ့ပြီး NUG လက်အောက်ကိုဝင်ရောက်ခဲ့တဲ့ PDF တွေဟာပြည်သူ့ကာကွယ်ရေးအဖွဲ့ပါကဖတွေဖြစ်တောင်းယူခဲ့ကြပါတယ်။ NUG ကပြည်သူ့ကာကွယ်ရေးတပ်မတော် PDF ကိုစတင်ဖွဲ့စည်းကြတဲ့ကပြည်သူ့လုံခြုံရေးအဖွဲ့ပါလဖတွေကိုဖွဲ့စည်းဖို့မူဝါဒတွေရှိခဲ့ပါတယ်။2022စက်တင်ဘာ10ရက်နေ့မှာစကိုင်းတိုင်းနဲ့ကမြို့နယ်တချို့မှာမြို့နယ်ရဲတပ်ဖွဲ့တွေစတင်ဖွဲ့စည်းကြောင်းNUG ပြည်ထောင်စုဝန်ကြီးဌာနကသတင်းတွေထုတ်ပြန်ခဲ့ပါတယ်။ NUG ရဲတပ်ဖွဲ့ကိုလက်တလုံးမှာပါလာဖားတွေအဖြစ်ဒေသတွင်ပြည်သူတွေကသတ်မှတ်ခေါ်ဝေါ်နေကြပါတယ်။ NUG ကမြေပြင်မှာအုပ်ချုပ်ရေးဆိုင်ရာအဖွဲ့အစည်းတွေဇက်တိုက်ဖွဲ့စည်းနေပြီးတိုက်ခိုက်ရေးလုပ်ငန်းတွေမှာအားနည်းနေတာကြောင့်လက်တွေ့မကျတဲ့အခြေအနေဖြစ်နေတယ်လို့စကိုင်းဒေသခံ Local PDF ခေါင်းဆောင်တွေကဝေဖန်လိုက်ပါတယ်။ဒီတိုင်းဇမျိုးတော့ဖြစ်မလာတော့မှကျွန်တော်တို့တော့ဟိုထားချက်ဒီအဲ့လိုတော့ကျွန်တော်စဉ်းစားမိတယ်လား။အတိုင်းပဲဟိုအချိန်ကြီးအရင်ကြာနေကျွန်တော်ညုံးတော့မှကျွန်တော်ရမ်းကြောက်ထုတ်လို့နော်။ဒီတော့လည်းရွေးရွေးတစ်ခုကရှေ့မရောက်ဖက်နဲ့ဤခံတယ်လို့ပြောတော့လည်းရနေပြီ။ညတော့လည်းတွားချင်းနေတယ်။ပြီးမြင်လေးနဲ့ကျွန်တော်တို့ပျောက်ကြားချက်နဲ့ကျွန်တော်လုပ်ငန်းလုပ်ချင်ပါတယ်။ဟိုတည်းကလုပ်ငန်းလုပ်ချင်တော့ကျွန်တော်တို့ကခုနကပြောလို့တရရတရင်းစာလုပ်ခုနကပြောလို့အလက်တရားအလက်90ဒါတည်းကျွန်တော်ချပေးကြမလို့မချပေးနိုင်ရကျွန်တော်တို့ဆယ်လက်ဆန်ကလက်လောက် NUG နေနဲ့ခုနကကျွန်တော်တိုင်းတက်ဖွဲ့တစ်ခုလို့အတိမတ်ပြုထားတယ်ဆိုလို့ရှိလို့ရှင်။ကျွန်တော်တို့တခန်းလုံုံလေးအတွက်ကျွန်တော်တို့လုံုံလေးအတွက်တောင်းမှဒါသာချပေးသင့်တယ်ပေါ့တော့ဆုံးအဆင်ပေါ့နော်။အဲ့ပကပါဆိုဒီလက်ထက်မှာလက်နဲ့ဒီဘောတည်းကတိုင်းတာဘာလို့ထားတာအဲ့ဒါလေတိုက်ရမယ်ကျွန်တော်တို့ထုတ်လားပြီးမှတ်သွားကြမှာကျွန်တော်သွားကြမှာလုံးကြမှာဗျာဆိုလို့ကျွန်တော်အခုကဤခန့်နေတယ်ဘာမှမသိဘူးလောရတာကျွန်တော်တို့ကဟိုအရင်ဆက်စစ်တစ်ဖြစ်ပါတယ်ဗျာလောရတာတခါကျကျွန်တော်တို့တော်တော်လေးဘာလို့လို့ဘာဆက်သွားမှန်းတော့မသိဘူးဖြစ်ဖြစ်တဲ့အနေစားဖြစ်ဆိုတော့ဟုတ်ပြီကျွန်တော်တို့သူတို့ပကပါရဲ့ကြီးရဲ့ချက်တွေဥတီချက်တွေပြီးပြီးဘာတွေလို့လို့ချပြဗောတည်းအဲ့လုံးဝဟိုပေါ်ဆောင်မှုတွေဘာတွေရှိတုံလို့ပြောလောက်ကြပါဆိုတော့ဘာမှပြီးပြီးပေါ်ဆောင်မှရှိဘူးရွက်ရဲရွာတဲ့ခုနကဆိုသူလည်းလက်နဲ့ကိုင်းနေငါလည်းလက်နဲ့ကိုင်းနေလက်နဲ့လေးကိုင်းပြီးတော့မန်တက်နေကြတော့လားရတယ်ပါဆိုကြီးရောအုတ်ချွေအုတ်ချွေလောက်လိုက်ပါရတယ်ပါကပါတော့အရှင်းဆုံးပြောလို့ရှိလို့ရှင်ကျွန်တော်ကခုနကပြောလာတဲ့လာပြောတော့ခုနကတကွဖိုက်ပါပဲအရှင်းဆုံးပြောလို့ရှိလို့ရှင်ဒီပါကပါကိစ္စနဲ့ဟိုကြီးရောတွေကိုကွဲလို့ကွဲလူတွေကွဲလို့ကွဲအကုန်လုံးစေဝင်ကွဲတဲ့ပုံစံမျိုးအများကြီးဖြစ်တာတွားမဲ့ရွေးတစ်ခုကရှေ့မရောက်ဖ ೇನೆ နှောင့်နေနေလို့ကျွန်တော်တို့ဒီလိုမြင်တာပဲအန်ယူဂျီကစကိုင်းတိုင်း15မြို့နယ်မှာဆက်ရှင်တရားရုံးနေဖွဲ့စည်းကြောင်းမေလအတွင်းမှာတင်ထုတ်ပြန်ခဲ့ပါတယ်ဒါပေမဲ့မြေပြင်မှာစစ်ကောင်စီရဲ့အကြမ်းဖက်မှုတွေအတွက်ထိရောက်တဲ့အကာအကွယ်တွေမပေးနိုင်ခဲ့ပါဘူးစစ်ကောင်စီကအကြမ်းဖက်တာရှိသလိုပြည်သူချင်းချင်းလူယူအကြမ်းဖက်တာတွေလည်းရှိနေပေမဲ့ပြည်သူတွေဟာအကာအကွယ်မရဘဲအားကိုးရမယ်ဖြစ်နေတာပါ။ NUG ပြည်ထောင်စုဝန်ကြီးဌာနကတော့အကြမ်းဖက်ခံရတာပြစ်မှုကျူးလွန်ခံရတာတွေအတွက်တပ်သိမ်းတဲ့တကွာတိုင်ကြားနိုင်တယ်လို့သူတို့ရဲ့ website မှာဖော်ပြထားပါတယ်။တိုင်ကြားဖို့အတွက်လျှောက်လွှာပုံစံကိုလည်းပြင်ဆင်ထားတာတွေ့ရပါတယ်။တချို့ဆိုရင်လွတ်လွတ်ရတာခက်ခဲပြီလို့ပကဖပါဖရောပူတဲ့ကိုင်းနေရတဲ့အနေအထားတွေမှာတော်တော်များများရှိတယ်ကွာ။အဲ့ရှိတဲ့ပြောကိုပါလာဖဆိုတော့ရေးရရဆိုထပ်ပေါ်လာတယ်ပေါ့နော်ပေါ်လာတဲ့အတွက်ကြောင့်ဘာဖြစ်လဲဆိုတော့အဲ့လိုတသိမိတသိင်အုတ်ချွေပိုင်းတွေကိုဦးစားပေးလာမယ်ဆိုရင်တော့တက်ခိုက်ရကြဆုံးပါပဲလीနင်းနေစမှုနဲ့အုတ်ချွေပိုင်းကိုပဲဦးစားပေးပြီးတက်ခိုက်ဦးစားမပေးဘူးဆိုရင်တော့ခွေးလာလို့တော့ထပ်ပြေးနေမှရှိမှာပဲလीဘီဂျင်းတွေတက်ခိုက်မယ်ရွာလီမရှုပ်ခံရမယ်ဒီတိုင်းပဲလမ်းပြီးတော့စီမံခန့်ခွဲနေုံနဲ့ကတော့မြန်မာဘာဖြစ်လဲဆိုတော့နေရာလေးပေါ်မှာတာယာနေတယ်အဲ့လိုလေးပေါ်မှာတာယာပြီးတော့တကယ်ကလက်တွေ့လုံးဝအလုံးမလုပ်ပါဘူးတကယ်ပဲအလုံးလုံးမဲ့အစားထိုးလူကြီးတွေကိုဒီမှာချပေးနိုင်မယ်ဆိုရင်ကတော့အာရန်ဖြစ်เสียပါနောက်3-4လလောက်နေမှာဒီကဲလုံးလုံးတဲ့ဖွဲ့စည်းတွေဖိဖိစီစီနဲ့မလုပ်ပေးနိုင်ဘူးဆိုရင်တော့နောက်4-5လဆိုရင်ဒီကဲလုံးလုံးတဲ့ဖွဲ့စည်းတွေအာရောက်သွားမယ်ဒီကဲလုံးလုံးတဲ့ဖွဲ့တွေကတသိန်းရှိတသိန်းမျိုးထူတယ်2သိန်းမျိုးရှိ2သိန်းမျိုးထူတယ်5,000မျိုးရှိ5,000မျိုးထူတယ်ဒီကဲလုံးလုံးချင်တော့မရှိတော့ပါလေဖွဲ့လေးတွေမှာမျက်နှာငယ်ပြီးတော့ချိပြီးထူတယ်တချို့ကြတော့တက်ပွဲကို4-5လလောက်မဖော်တော့မှနဲ့တိုက်တီဆောက်ကားတီစီးပြီးတော့လုံးလုံးနေတာရှိတယ်အဲ့လိုလူတွေကြီးလိုက်တော့သူတို့ကမြို့နယ်နေရာတွေယူထားတာဖြစ်တယ်ဒေါ်လာကြီးကတော့ရင်လေးစရာကောင်းပါလေစကိုင်းတိုင်းမှာအုပ်ချုပ်ရေးအဖွဲ့တွေဖွဲ့စည်းရတဲ့ပတ်သက်ပြီး NUG ကစိုးမိုးထိန်ထိန်အုပ်ချုပ်ဆိုတဲ့လုပ်ငန်းစဉ်3ရက်နဲ့မူဝါဒချမှတ်အကောင့်ထဲပေါ်ခဲ့တာဖြစ်တယ်လို့ပြည်ရေးဝန်ကြီးဦးလွင်ကိုလက်ကဧပြီ22ရက်နေ့ NUG ပြည်ရေးဝန်ကြီးဌာနတနစ်တာဆောင်ရွက်ချက်တွေကိုရှင်းလင်းတင်ပြရမှာထည့်သွင်းပြောဆိုခဲ့ပါတယ်စကိုင်းတိုင်းဟာပြည်သူ့ခုခံစစ်တိုက်ပွဲတွေကိုအများဆုံးပေါ်ဆောင်နိုင်ခဲ့တာလူလူသပိတ်တိုက်ပွဲတွေဆင်စမပြတ်ပေါ်ဆောင်နိုင်ခဲ့တာကိုယ်ပိုင်အုပ်ချုပ်ရေးထူထောင်နိုင်တာစားတဲ့လုပ်ငန်းတွေကိုမြုပ်နယ်ချင်းခရိုင်ချင်းဆက်ဆက်ဆောင်ရွက်နိုင်တာကြောင့်ခရိုင်သုံးခုကမြို့ကိုမြို့မှာဂျာကာလာဒေသန္တရအုပ်ချုပ်ရေးကိုစတင်ပေါ်ဆောင်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။အုပ်ချုပ်ရေးအဖွဲ့တွေကိုဖွဲ့စည်းရမှာမ
Nanganaga Pina Senue, Nibina, Akunibe, Yayubi, Kana Usan Zemuri, Pilopo, Mula, Pakapa, Papa, Puerine, a chain Mamiado, a crystal, Sunigal, Lule, Sutavare. Idu Ocho Posanyama, Rodo Uzilemia, Pakapa Kansomia, Palapa Kansomia, Idu Luru Yongji do Kansomiane, Winitana Sebu, Bonsa Pazikabare. Don't let you do Ocho Pemiaha, Jacuchi Masui, Idu Ocho Lesway, Jelesway, Deai Chigam Mumiane and Yi. ကျေကောက်ပွဲများကျင်းပပြီးတော့၎င်းရွေးချယ်ပွဲများဆောင်ရွက်ပြီးတော့၎င်းကျေကျေးအုပ်ချုပ်ရေးအဖွဲ့များဖွဲ့စည်းခြင်းကာကွယ်ရေးစီမံချက်များရေးဆွဲအကောင့်တွေပေါ်ခြင်းလုံခြုံရေးစီမံချက်များအကောင့်တွေပေါ်ခြင်းရာဇဝတ်မှုများကိုပြည်သူတရားစီရင်ရေးစနစ်ဖြင့်တရားစီရင်ခြင်းစစ်ဘေးရှောင်များကိုထောက်ပံ့ခြင်းကျန်းမာရေးနှင့်ပညာရေးဝန်ဆောင်မှုများပေးခြင်းအခွန်ထည့်ဝင်မှုများကိုစတင်လက်ခံခြင်းစသည်တို့က
Ubang Sauvian Dibare. And Nuji Mula Yimanjaha, Sakasa, Ocho Yanyahu Petopi, Anane Nemi, Quevu Yayu Nayedra, Asato Winapo, Chibare. Tabeman Ladrima, Second Siga, No Mantara Tapu, Sure, Jumper Murigo, Pulo Keraja, Pidure Tiganina Mumiagera Lu, Lila Dubega, Don Dabare. Let the laws kindly darling Mamienta Lare with a Muri. Jumper can move in a butter bee, and Nuji Gong on Rigo, TVB got the Mimiang every man, let she change tea, don't be a home machine de bow. General, do that, Chanaba. Tamago, Nitam Yano, Chare, Nemati, the Ludu, and in a Tamago, Taito Nide, Reuto Layeti, Ma, Bubang, Pawin, Taipwe, Win Jabo, Netherland Nanga Yau, Seattle, the Baga, Taito Lipare, Mount Tutin, Satavarishin. Hokeba. Dedalaning Amsterdam Yuma, Nuimalas Toyenega, Tarata Kupoye, Matomido Mugai, Yoshingu, Napoza de Piadare, Kanama, Sierra Shin Sanawaraga, Kulu, Titan Laitaba. The Tamago, Netam Yanore, Totagar Mari Nine, Pamabia Tolanye, Mapimache, Dore, Nayari, Ma, Nine Wingo, Wine Wimby, Kunji Tansam Java, Lube, two Titan over there. Amsterdam Yuma, Yoshin La Chija Duriha, Kachimbine Paga Nambas can Kija Wegu, Sikon Siga Punche Rajo, Tiga Kaya Duri Dule, Jambomuri, Ludanga Javare, Tarita Kobavia Kutare, Matabido Mokai, Sore, Video Go, Yoshin or Charo, a call no liar, a baby rock, Charo, Kachimbine Paga Namba, Pietuare. ဒီကြောင့်တိုက်ခိုက်မှုမှာတိုက်ခိုက်သွားတဲ့ပြည်သူတွေကိုကုညီဖို့အတွက်ကျွန်တော်တို့ကချင်တယ်လို့လည်းဟိုမှာဟိုမှာပြည်ကတိုင်းပြည်တိုင်းဒါအကုန်လုံးကျွန်တော်တို့ကိုကုညီမဆမှုတွေလုပ်ပေးခဲ့ပါတယ်လို့ဒါအတွက်လည်းကျွန်တော်တို့အထူးပဲကျေးဇူးတင်ကြအောင်ကျွန်တော်ပြောကြားလိုပါတယ်လို့ကျွန်တော်တို့နောက်နောက်မှာလည်းအကုန်လုံးတရားမတရားလိုအပ်လာတဲ့အချိန်မှာအချင်းချင်းကုညီမဆပြီးတော့ဒီတော်လေးကိုရှေ့
ကျွန်တော်တို့ဒီမိုကရေစီတိုက်ပွဲကြီးစာဆောင်ကြတော့ရဟန်းရှင်လို့အပေါင်းနဲ့ကျွန်တော်တို့ဒီမိုကရေစီတိုက်ပွဲကြီးစာဆောင်သားတို့ပြည်သူလူထုအားဂုဏ်ပြုတော့အားဖြင့်ကျွန်တော်တို့အားလုံးတမနေညိုင်ဟုတ်ကဲ့ခင်ဗျာကျွန်တော်တို့ရဲ့ဒီမောခရရုပ်ရှင်ပြသပွဲကကျွန်တော်တို့အောင်မြင်တဲ့လို့ပြောလို့ရပါတယ်ကျွန်တော်တို့ပထမပွဲပြရတယ်ပြီးဒုတိယပွဲပြရတယ်ပြီးကျွန်တော်တို့ ကချင်အနောက်ဘက်ကိစ္စမလေးရင်ဘုံကျရတဲ့ကိစ္စတွေကျွန်တော်တို့အလုံးဝေးကချင်လူထုအတွက်ကျွန်တော်တို့ကောက်ခံပေးနိုင်ပါတယ်ကျွန်တော်တို့နောက်လဲဆက်ပြီးမှကျွန်တော်တို့တော်လိုင်းရေးအတွက်ရတဲ့နီးနဲ့ကျွန်တော်တို့ဖြစ်နိုင်တဲ့နီးနဲ့ကျွန်တော်တို့ရမုံဝေးဆက်လက်ကောက်ခံသွားဖို့အစီအစဉ်ရှိပါတယ်ခင်ဗျာဒီနေ့မိုးခါရေရုပ်ရှင်ထုတ်လုပ်တဲ့အဖွဲ့သားအားလုံးကိုကျေးဇူးတင်ပါတယ်သူတို့
တွေ့ရပါတယ်အဲ့တော့တနည်းအားဖြင့်ပြောရင်ကျွန်တော်တို့ရဲ့ຫນွေဥတော်နိုင်ကြီးဟာနိုင်ငံတကာစီးရင်ဝေးအောင်မြင်နေတယ်လို့ကျွန်တော်တုံ့တက်ပါတယ်ကျေးဇူးတင်ပါတယ်မတော်မီတော်မိုးကားကြီးကိုလာကြည့်ရင်တော်လန်ကြီးကိုတစ်ဖက်တစ်လမ်းနဲ့ကုညီပေးခွင့်ရတဲ့အတွက်လည်းအများကြီးကျေးဇူးတင်စီပါတယ်အခုလိုရုပ်ရှင်လေးကိုကြည့်လိုက်ရတဲ့အတွက်လည်းကျွန်တော်ရင်ခဲရင်ထဲမှာတစ်ခုတစ်ခုတော့လူတိုင်းမှာကြံသွားမယ်လို့တော့ကျွန်တော်တို့မျှော်လင့်ပါတယ်ကျွန်တော်တို့တော်လန်ကြီးကလည်းဒီလိုပန်းဖို့ကုညီမှုတွေနဲ့အမြန်ဆုံးကျွန်တော်တော်လန်ကြီးပြီးဆုံးဖို့အတွက်ကဟိုရည်စူးပြီးတော့
ဝိုင်းဝန်းကူညီပေးကြမယ်လို့လည်းကျွန်တော်တို့မျှော်လင့်ပါတယ်။နေတာလန်နိုင်ငံရောက်မြန်မာတွေဟာအခုလိုຫນွေဥယျာဉ်ပုံငွေချပွဲတွေအပြင်အကျန်းဖက်အာဏာသိမ်းစစ်ကောင်စီပြုတ်ကြရေးဆန္ဒပြပွဲတွေကိုလည်းပြုလုပ်နေကြပါတယ်ခင်ဗျာ။ကျွန်တော်မောင်တူးပါ။ DVB ရုပ်မြင့်သံကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။